တယ်သမီးသူရင်းကြလာတာနှစ်နှစ်ရှိသွားပြီအန်ဒီရတော့နော်သူရင်းကြလာအောင်လို့မိဘတယောက်အနေနဲ့တွင်တင်ဆုံးမပေးနေရတာပေါ့နော်မမမားရအောင်ပေါ့အဲ့လိုမျိုးလေးတော့ဆုံးမပေးတယ်သူကလည်းနာခံတယ်နာခံတယ်သူကလည်းမှားနေတယ်ထင်ရင်လည်းမအီယုတ်တိုင်းမင်းနဲ့အတွက်အန်ဒီကလည်းပြုတ်ပြင်ပေးတဲ့အတွက်ကြောင့်မို့လို့သူကိုယ်တိုင်လိုက်နာတဲ့အတွက်မို့လို့သူလည်းရင်းကြလာတာပါအန်ဒီတယောက်တည်းထိန်းချောင်းပေးလို့လည်းမရပါဘူးသူစိတ်ကကိုကဖြစ်ချင်တဲ့စိတ်လေးရှိတယ်နာခံချင်တဲ့စိတ်ရှိတဲ့အတွက်ကြောင့်မို့လို့သူဒီလိုရင်းကြက်လာတယ်သူဘုရားကြီးရှိခိုးတယ်တရားကြီးထိုင်နေတာအိမ်မှာဆိုလဲသူတရားထိုင်နေပတိကြီးစိတ်တယ်သူအားနေတဲ့အချိန်တိုင်းသူဒီစိတ်တွေအတွက်လောင်းဒါတွေလှုပ်လို့လဲသူရင်းကြက်လာတယ်လို့အန်တီထင်တယ်ဒီဖုံဖုံကြီးဆိုလို့ရှိရင်လဲတမီးတို့သူကရင်းကြက်လာတယ်တမီးအေးချမ်းသွားလိမ့်မယ်လို့သူ့ကိုပြောတော့သူလှုပ်တော့ဟုတ်တယ်နော်အမေတဲ့တမီးဒီဘုရားတရားလှုပ်တွေလှုပ်တာအေးချမ်းလိုက်တာသူပြောရှာတယ်ဟုတ်တာပေါ့တမီးရဲ့ဘုရားတရားလှုပ်တဲ့အလုပ်ကအရန်အေးချမ်းတာလို့ငါသမီးလုံနိုင်တယ်လို့အချိန်ရှိတဲ့ဒီလေးမှာလှုပ်ငယ်တယ်ကြီးတယ်မဟုတ်ဘူးလှုပ်တော့အဲ့တော့ငါသမီးလေးအေးချမ်းချမ်းလေးနဲ့နေရလိမ့်မယ်အဲ့တော့ငါသမီးကိုကူညီမဲ့လူတွေတွေ့လာလိမ့်မယ်စောက်ရှောက်မဲ့လူတွေသူတော်ကောင်းတွေနဲ့လည်းတွေ့လိမ့်မယ်လို့အန်ဒီကအမြဲတမ်းသူ့ကို X စကားတစ်ခုတော့ဆုံးမနေရပါလားသမီးပြောင်းလဲလာတော့သမီးရဲ့ငငယ်တုန်းကတော့ငယ်တဲ့လျောက်သူကသူတို့ဆိုးကြတာတော့ရှိကြတာပဲမိဘကိုနှဲသူဆိုးတာတွေရှိပဲဟုတ်မလားနော်သူလိုချင်တာကိုသူကငကိုလေးကယူတတ်တဲ့လူဖြစ်တဲ့အတွက်ကြောင့်မလို့မင်းသမီးစဖြစ်တဲ့အချိန်ဒီလေသူကအဲ့စိတ်ကလေးကရှိနေတုံးပဲဆိုတော့နောက်ပိုင်းတဖြည်းဖြည်းနဲ့တော့တင်ယူရတာပဲတမီးကလူတွေအများကြီးနဲ့ပတ်သက်ရတော့မယ်ဆိုတော့အန်တီဘက်ကဒီကလေးလေးကိုပရိသတ်တွေဟိုမမုံရအောင်လို့ကိုတမီးလေးနာမည်ကောင်းလေးရအောင်လို့ဒါတွေကလည်းမိဘတုံတင်ဆုံးမပြရတာပဲဒါကြောင့်မို့လို့သူအနေနဲ့လည်းတဖြည်းဖြည်းနဲ့ပြုပြင်ပြောင်းလဲလာတာလေနော်တမီးနော်ဒါကတော့ငယ်တဲ့အပိုင်းမှာစိုးတယ်ဆိုတာကတော့မိဘတိုင်းသိပါလေကလေးကငယ်သေးတာအောင်သူလှုပ်တဲ့အချိန်ကိုပြောတာပါအခုချိန်မှာငယ်တယ်လို့ပြောရင်တော့ငါပြောခံအောင်သူ20ပြည့်ပြီဆိုတော့ဒီတိုင်းမှာပဲသမီးရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့ဆိုတာသူ့အနာဂတ်ဆိုတာသူ့ဘာသာသူရှိပြီးသားပဲအန်တီတို့စီမံလို့မရပါဘူးသမီးသူ့အနာဂတ်ဆိုတာသူ့ကံကြမ္မာသူ့ဘာသာသူရှိပြီးသားပဲအန်တီတို့ဖြစ်ချင်တိုင်းဖြစ်လို့ရတဲ့အရာမဟုတ်အဲမမရအောင်မယ်အန်တီကလုပ်ပေးရမယ်အန်တီတောင်းဝင်မယ်ရှိတာလေနော်ရှိတာပေါ့သမီးရဲ့မိသားစုတစုလုံးသူရှာကျွေးနေတာလေသူ့အတွက်တောင်းဝင်အရင်ကြီးပါတယ်သူတောင်းဝင်လည်းအရင်ကြီးခဲ့တယ်တောင်းဝင်လည်းအခုချိန်ကြီးကြီးနေသေးတယ်မိဘကိုလည်းလှုပ်ကျွေးနေတယ်ညီကောင်မောင်နှမတွေကိုလည်းသူပံ့ပိုးပေးနေသေးတယ်သူငငယ်ရွယ်ရွယ်လေးနဲ့အဲအဲ့အတွက်ကတော့သူကံကောင်းခြင်းနဲ့ရမှာပါမိဘကိုလှုပ်ကျွေးတဲ့အတွက်ကြောင့်သားသမီးတိုင်းကမိဘကိုလှုပ်ကျွေးရင်ကျွေးတဲ့သားသမီးတိုင်းကကံကောင်းခြင်းနေနဲ့ပဲပြည့်စုံနေကြတာပါထိရပါသမီးရဲ့အန်ဒီကသူနဲ့ပတ်သက်တဲ့အဆောက်အအုံရထမင်းတော်အခုချိန်ကြီးခွန်ကျွေးနေရတယ်ဆိုကျန်တာဟာဂိတ်ကောင်ပါပရိသတ်ကြီးကတော့ပြောချင်တာကတော့သမီးလေးကိုချစ်ပေးကြပါအားပေးပါတကယ်လို့တဲအနေနဲ့မှားတာတွေရှိခဲ့ရင်လည်းတဲကိုခွင့်လွှတ်ပေးဖို့နားလည်ပေးဖို့ပဲတောင်းမှန်ချင်တာပါလို့ကျေးဇူးတင်ပါတယ်